Making beyond Zuma, Tizani Tiny, Yama Nuiboa, Zangu Janda, Alun Yen, she said she yaganunga, a tedden zang being, decado binago, Sabiro, then you nanzari a zang, August like Coniani Matopiani, Yama America, Lumui a day, BACI yes and a day meal to the Nasalama Popia Tawari. The Halunga Senate don't want to say, Nonga, these are the Miala Pity Zang, BACI and Muzan Director, Elaisa Vahnie got your body. ဆက်စက်တိတ်ကကိုလိုက်တက်ထုတ်ကကျွန်တော်တရားမှာ30 40ရာခိုင်နှုန်းလောက်ပဲရှိတယ်ခုဆက်နှစ်လောက်ကြာလာတော့တဖြည်းဖြည်းတက်လာပြီးတော့မမနစ်ကတရားမှာ90တုံး90ငါအထိကိုကိုလိုက်တက်နေတာကျွန်တော်တို့တွေ့ရတယ်ဒီနေ့ဟာဆိုလို့ရှိရင်လဲ80ရှိရာခိုင်နှုန်းတို့ကိုလိုက်ဝင်နေတာကိုတွေ့ရတယ်ပြီးတော့ကိုလိုက်ပတ်စစ်စတန့်ဆိုကျွန်တော်ကြည့်ရမယ်ဆိုလို့ရှိရင် တေးရမှာ90ရာခိုင်နှုန်းကိုလိုက်ကြောင်းသူကြောင်းသားမြန်မာတွေကလူဆက်တက်နေတယ်ကျောင်းလည်းပြီနေတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဆိုတော့ဒီဟာ ဒီနေ့အတွက်တက္ကသိုလ်ဝင်တဲ့မြန်မာနွယ်ပါးကျောင်းသူကျောင်းသား90ငါးရာခိုင်နှုန်းတိရှိလာအောင်လို့အရင်နှစ်တွေမှာလည်းမြို့နယ်ပြည်နယ်အစိုးရရင်သားမကဖက်ဒရယ်အစိုးရအစစ်မှာပါပညာရေးပိုင်းကိုအထောက်အကူရှိတယ်ဆိုပြီးသူကပြောပါတယ် ဒီမှာကလေးတွေဒီမှာရောက်လာတဲ့အချိန်မှာအကြောင်းမှာထားတဲ့အချိန်မှာဘာသာရေး၊အင်္ဂလိပ်စာကိုသူတို့မနိုင်တဲ့ဟာတော့ကျွန်တော်တွေ့ရတယ်။ဒါတော့တဘာဝပဲဒီမှာချက်ချင်းရောက်လာတာလည်းမြန်မာမှာလည်းကောင်းအင်္ဂလိပ်စာမသိခဲ့ဘူး။ဒီ second country's Malaysia, India, Thailand, Malaysia, Australia, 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 Austral
ုံတင်ရနေပေါ့ဆိုတော့ဒီဟာလုတ်တဲ့ချိန်မှာဒီ town districts တွေ high schools တွေကလည်းဒီဟာပြဿနာကိုသူတို့မြင်တော့ပါဝင်တယ်ပန်းပူတယ်ပြီးရင် state အစိုးရကလည်းပါဝင်တယ်ပန်းပူတယ်ပြီးကျွန်တော်တို့ college နဲ့တက္ကသိုလ်တွေနဲ့လည်းကျွန်တော်တို့ဒီ partnership တူတူလက်တွဲမှာလုတ်တယ် admission ဝင်တဲ့ချိန်မှာလည်းမြင်တဲ့သူတို့ဝင်နိုင်အောင်ဒီကျောင်းသားကျောင်းသူတွေရဲ့ potential ဖြည့်ကြောင်းတို့ contribution လုပ်နိုင်ကြအောင်နိုင်အောင်ကျွန်တော်ပြောတယ် admission မှာလည်းကောင်းဝင်တော့ဝင်တဲ့အချိန်မှာလည်း scholarship တွေမြန်မြန်နဲ့ဝင်အောင်ကျွန်တော်တို့ကစူးစမ်းတယ်ဒါ language လည်းကျွန်တော်ထွန်းခါလာတော့ကျွန်တော်သိရတယ်အနည်းနဲ့ပြောရမယ်ဆိုလို့ရှိရင်ဒီမူလတားနဲ့ K-12 education မှာလေ school system မှာလည်းကျွန်တော် ethnic language တွေသုံးလာတယ်တက္ကသိုလ်အထူးတောင်မှ program မတည်တယ်သူတို့ထောင်းလာတော့ကျွန်တော်တို့တွေ့ရတယ်ဘယ်တော့ပြောစရာလဲအားရစရာကောင်းပါလေလို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့မေဂန်ပြောင်းစုတော်ဝါမှာမြန်မာနွေဘွာ3,200ကျော်ရှိတယ်ဆိုပြီးတော့ VACI ရဲ့စစ်တမ်းမှာခံမှန်းထားပါသည်အိန္ဒိယနဲ့ပြည်နယ်တစ်ခုထဲမှာတင်ချင်းတိုင်းဒေသအများစုအပါအဝင်မြန်မာနွေဘွာအယောက်4,000လောက်ရှိနေတာဖြစ်ပါသည်မကြာခင်ကပဲဇူလိုင်လကိုမြန်မာနွေဘွာအမေရိကန်လူမှုအတိုင်းဝိုင်းလအဖြစ်အိန္ဒိယနဲ့ပြည်နယ်ကဂုဏ်ပြုသတ်မှတ်လိုက်တာကြောင့်ရင်းစေးမှုဘာသာစကားစတဲ့မြမအရေးပို့ပြီးတော့ထင်သာမြင်သာရှိစေတဲ့အတွက်မြန်မာအများစုကချီးကျူးကြရလေဖြစ်ပါသည်ရှင်